ုံးအားလုံးပဲမင်္ဂလာပါ MNDDC ကွန်မြူနတီနဲ့ကြာနေပြီးတော့ကြိုဆိုပါရစေ။ညီမကတော့မနက်စူးစူးမဖြစ်ပါနဲ့။ညီမအခုပြောပြပေးတော့မှာကတော့ Adobe Photoshop CC 2020ကနေပြီးတော့တိုက်တူးလေးအကြောင်းကိုပြောပြပေးတော့မှာဖြစ်ပါတယ်။အရင်ဆုံး Adobe Photoshop CC 2020ကိုကလေးလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်။ဝင်လာပြီဆိုရင်တော့စာရေးဖို့ရန်အတွက် file နဲ့ရနေပြီးတော့စာရေးလေးတက်ကိုယူပါမယ် file new keyboard ပေါ်ဆိုရင်တော့ control n ကိုနှိပ်ပြီးလို့ရပါတယ်ရနေပြီးတော့ print ကိုနှိပ်ပါမယ်နှိပ်ပြီးတော့မိမိတိုင်းတဲ့စာရေးကိုယူလို့ရပါတယ်ညီမကတော့ a4 စာရေးကိုယူမှာဖြစ်တဲ့အတွက် a4 လေးကိုရေးပါမယ်ရေးပြီးတော့ millimeter နေရာမှာ inches ကိုလုပ်ပါမယ် inches မှာပြည်စဲ inches ကိုယူပြရမှာဖြစ်ပါတယ်ပြီးရင် 8bit rgb color white ဆိုပြီးတော့ရွေးပြရမှာဖြစ်ပါရင်ရွေးပြီးရင်ခွေးကိုနှိပ်ပြရမှာဖြစ်ပါတယ်နှိပ်ပြီးတော့ရင်တော့စာရေးတက်ရလာပြီဖြစ်ပါတယ်အဲ့စာရေးပုံမှာမိမိကစာရေးမှာဖြစ်တဲ့အတွက် type 2လေးကိုယူပါမယ် type 2လေးမှာ horizontal type 2ရယ် vertical type 2ရယ်ဆိုပြီးရရှိပါတယ်အသုံးများလာကြတော့ horizontal type 2ကိုသုံးများများပါတယ်အဲ့အတွက်နဲ့ horizontal type 2ကိုအရင်ဆုံးပြောပြပေးသွားမှာဖြစ်ပါတယ်horizontal တိုက်တူနဲ့ရေစာရေးမယ်ဆိုရင်တော့မိမိရေးမယ့်နေရာလေးကိုကလေးချင်းတစ်ချက်ချလိုက်ပါကလေးချလိုက်ပြီဆိုတာနဲ့ဒီမှာ layer box လေးမှာ layer လေးပွား layer လေးတစ်ခုတော့ပွားလာမယ်ဖြစ်ပါတယ်တိုးလာမှာဖြစ်ပါတယ်အဲ့လိုဆိုရင်ဒီညာလေးမှာစာလေးရေးပါမယ်ဒီမှာဆိုရင်ရေးပြီးသွားရင်ဆိုရင်တော့ဒီဘောက်ကအန်နာလေးကိုနှိပ်ပြီးလို့ရတယ်လို့အမှတ်ချပြီးလို့လည်းရပါတယ်။နောက်ထပ်စာကြောင်းလေးတစ်ယောက်ရေးမယ်ဆိုရင်တော့မိမိရေးမယ့်နေရာလေးကိုကလေးလေးချက်ချလိုက်ပါ Sorry.ကိုကဆက်ရေးမယ်ဆိုရင်တော့အန်တလေးကိုခောက်လိုက်ပါမယ်တိုက်တူရေးပြီးသွားပြီဆိုရင်တော့ကိုအဲ့စာကြောင်းလေးကိုရပြီဆိုရင်အမှတ်ချလိုက်ပါမယ်အမှတ်ချပြီးသွားရင်ဒီစာကြောင်းလေးပေါ့နော်နန်းစုစုမော်ဆိုတဲ့စာကြောင်းလေးကိုဆက်လိုက်ပြီးလိုက်ပါလေယာလေးကိုဆက်လိုက်ပြီးလိုက်ပါမယ်ပြီးလိုက်ပြီဆိုရင်တော့ဒီဟာလေးကဘာနဲ့ရေးထားလဲမိမိကကြက်ကက်ဖောင်းလေးနဲ့ရေးပြီးလို့ရပါတယ်ဒီမှာတော့ဒီဖောင်းလေးနဲ့ရေးပြီးတော့မှာဖြစ်ပါတယ်အဲဆိုရင်ဒီဖောင်းလေးကိုယူလိုက်ပါမယ်ယူပြီးသွားပြီဆိုရင်တော့ဒီဟာလေးမှာစာလုံးအကြီးကြီးလုပ်ပြီးလို့ရပါတယ်ဒီမှာကျတော့90မိနစ်အထိပါထားပါတယ်ဒီမှာတော့ဒီ30ပဲရေးမှာဖြစ်ပါတယ်တကယ်လို့90မိနစ်ထက်ကျော်ပြီးတော့ဗောနော်ဥမာဒီဟာလေးမှာတစ်ခုခုရေးမယ်ဆိုရင်ဒီဟာလေးကိုအိုင်ပုံတန်လေးပေါ်လာပြီဆိုရင်ကလေးလေးနဲ့ဆွဲချလိုက်ပါဆွဲချလိုက်ပြီဆိုရင်တော့ဒီမှာညီမ75ဆိုပြီးရထည့်လိုက်ပြီးတော့အန်တာလေးခောက်လိုက်ပါမယ်ခောက်လိုက်ပြီဆိုရင်ဒီစာလုံးတန်လေးကကြီးတော့မှာဖြစ်ပါတယ်တကယ်လို့ညီမက30ပဲယူမှာဖြစ်တဲ့အတွက်30ကိုပြန်ရေးပါမယ်အဲဆို30ပေါ့နော်ဒီစာတန်လေးကိုပေါ့နော်ဒီစာတန်လေးကိုတကယ်လို့ color လေးနဲ့ထားခြင်းနဲ့ဆိုရင်တော့ color box လေးကိုနှိပ်ပြရမှာဖြစ်ပါတယ်မိတနေတဲ့ကာလာလေးကိုယူပြီးလို့ရပါလေဒီမှာဒီအစိမ်းရောင်လေးကိုယူပြီးလိုက်ပါမယ်ပြီးရင် okay လေးကိုနှိပ်လိုက်ပါမယ်နှိပ်ပြီးလိုက်ပြီဆိုရင်တော့ဒီဟာလေးမှာ color box လေးဝင်သွားပြီဖြစ်ပါတယ်တကယ်လို့ဒီ Adobe Photoshop CC 2020 title လေးကိုတင်လို့အဲ့လိုပေးခြင်းနဲ့ဆိုရင်ပေါ့နော်ဒီဟာလေးကိုအရင်ဆုံးဒီ layer လေးကို select ပေးရမှာဖြစ်ပါတယ် select ပေးပြီးတော့ color box လေးမှာ color လေးယူပြရမှာဖြစ်ပါတယ်မိတနေတဲ့အရောင်လေးကိုယူပြီးလို့ရပါတယ်ယူပြီးဆိုရင်တော့ okay လေးကိုနှိပ်လိုက်ပါဒီဟာလေးကိုဒီလိုပေါ့နော်အဲ့လိုခေါင်းစဉ်တွေပါတက်တဲ့အခါမ
မာဆိုရင်ဒီလိုအလေတက်တက်လေးမထားခြင်းနဲ့ဆိုတော့ဒီဟာလေးကိုနှိပ်ပြရမှာဖြစ်ပါတယ်ဒီစာလန်းဒီစာလန်းလေးကိုပေါ့နော်မိလူကျင်တဲ့နေရာမှာရွှေ့ခြင်းနဲ့ဆိုရင်တော့မူတူလေးကိုယူပြီးယူပြီးတော့ရွှေ့လို့ရပါတယ်မူတူလေးကိုယူပြီးတော့ပေါ့နော်ရွှေ့လို့ရပါတယ်ပြီးရင်ရွှေ့ပြီးတော့မိလူကျင်တဲ့နေရာရပြီဆိုရင်တော့အမှန်လေးကိုချစ်လိုက်ပါမယ်ချစ်ပြီးတော့ပြီဆိုရင်ကိုကတိုက်တူးလေးမှာပုံစံပြောင်းမှဖြစ်တဲ့အတွက်တိုက်တူးလေးကိုပြန်ပြီးတော့ရွေးပြရမှာဖြစ်ပါတယ်။တိုက်တူးလေးပေါ်လာပြီဆိုရင်တော့ဒီစိုင်းဒီလေးကဥမာနန်းစုစုမော်ဆိုရဲ့လေးရလေးကိုစိုင်းလေးပြောင်းမယ်ဆိုရင်တော့ဒီလေးရလေးကို select ပေးထားမှာဖြစ်ပါတယ်။ဒီဟာလေးကို water ဆိုရဲ့ဟာလေးနဲ့စိုင်းလေးပြောင်းမှာဖြစ်ပါတယ်။ water နဲ့စိုင်းလေးပြောင်းမယ်ဆိုရင်တော့ဒီဟာလေးမှာကိုကအဲ့လိုခုံခုံလေးပုံစံနဲ့လုပ်ချင်နေဆိုရင်တော့ up ကိုလုပ်ပြရမှာဖြစ်ပါတယ်။တကယ်လို့ခုံခုံလေးပုံစံနဲ့မကြိုက်ဘူးမလုပ်ချင်ဘူးဆိုရင်တော့ flat ဆိုရဲ့ပုံစံလေးကိုအပြည့်အမှဖြစ်ပါတယ်အဲ့ဒါကိုမိမိကြိုက်တယ်လို့မျိုးချိန်ပေးလို့ရပါတယ်ဒီမှာကျတော့နှုတ်လေးကိုရေးပေးမှဖြစ်ပါတယ်ပြီးရင် okay နှိပ်လိုက်ပါနှိပ်ပြီးပြီဆိုရင်တော့ဒီဟာလေးကိုရမယ်လို့မျှော်လင့်ပါတယ်ဒီတနည်းပြီးတော့တိုက်ရတူမှရှိရဲ vertical တိုက်တူလေးကိုရေးပြပေးတော့မှဖြစ်ပါတယ်ပါလူရဲ့တက်လူလိုရေးမယ်ဆိုရင်တော့ကိုရေးမယ့်နေရာလေးကကလေးလေးတစ်ချက်ချလိုက်ပါစာရေးပါမယ်ကျင်းစာရေးပါမယ်ဒီရလေးကကာလာလေးကအစိမ်းရောင်လေးဖြစ်နေတယ်ဆိုရင်တော့ဒီကာလာဘော့စ်လေးကိုလာပြီးတော့အမအမဲရောင်လေးထားပြလို့ရပါတယ်ပြီးရင် okay လေးကိုနှိပ်လိုက်ပါဒီစာလိုလေးရလေးကိုမလို့ကျင်ဦးဆိုရင်တော့အမလေးကိုချစ်လိုက်ပါချစ်ပြီးရင်မမိရေးမယ့်နေရာလေးမှာကလေးလေးချက်ချလိုက်ပါဒီစီစီရေးလိုက်ပါမယ်ရေးပြီးပြီဆိုရင်တော့အမှန်ချစ်လိုက်ပါမယ်ချစ်ပြီးရင်ဒီရလေးကိုစိုက်အကြည့်တည်းလို့လုပ်ရပါတယ်ဒီလိုမျိုးဖြစ်ပါတယ်တကယ်လို့ဒီဟာလေးကိုပေါ့နော်ကာလာလေးပြောင်းရင်းနေဆိုရင်တော့ကာလာဘောက်စ်လေးကိုတော့ပြရမှာဖြစ်ပါတယ်ကာလာဘောက်စ်လေးမှာမိမိကြိုက်တဲ့အကြောင်းလေးကိုရွေးပေးပြီးတော့ okay လေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီးဆိုတာနဲ့ဒီဟာလေးကအကြောင်းပြောင်းသွားမှာဖြစ်ပါတယ် okay ဒီစာရေးတဲ့တိုက်တူလေးကိုနားလည်မလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်